okay လုပ်လိုက်ပြီဆိုရင်အဲ့ဒါဘာဖြစ်လဲအဲ့ဒါတော်စားတယ်အခုတလောဗီဒီယိုလေးတွေမတင်ပြတဲ့တောင်နည်းနည်းကြာသွားပြီဆိုတော့ဒီနေ့မှာကျွန်တော်လက်ဆက်လေးဖြစ်သွားအောင်လို့ Xiaomi ရဲ့လက်ဆက်ထွက်ထားတဲ့ Xiaomi 14 Pro ကို full review လုပ်ပေးမယ်ဒီ Xiaomi 14 Pro အကြောင်းကိုကျွန်တော်မေးခွန်းတွေအများကြီးရှိတယ်အဲ့လိုပဲခင်ဗျားတို့လည်းအဲ့လိုမေးခွန်းတွေအများကြီးရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့သူ့ရဲ့ OS အသစ် HyperOS ဆိုတာကြီးကဘယ်လိုနေလဲသူ့ရဲ့ကင်မရာအသစ်ကရောဘယ်လိုနေလဲ Snapdragon Gen 3ရောဘယ်လိုနေထားမှရှိလဲအဲ့ဒီအကြောင်းကိုကျွန်တော်တစ်ခုချင်းစီပြောပြမယ်ဆိုတော့အဲ့ဒါတွေမပြောခင်ကြော်ညာလေးတော့တစ်ချက်ကြည့်ပြီဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော် mobile model မြန်ရန်ဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော် mobile model မြန်ကိုတစ်ချက်တွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော် mobile model မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ် Okay Xiaomi ရဲ့ number series ပေါ့နော်Xiaomi 13 Xiaomi 13 Pro Xiaomi 13 Ultra အခုဆိုလို့ရှိရင်14 Pro ပေါ့14 Ultra တော့မထွက်သေးဘူးအဲ့လိုမျိုး series တွေက Xiaomi ရဲ့ flagship series တွေပေါ့ Xiaomi ထဲမှာဆိုလို့ရှိရင်ဈေးအကြီးဆုံးအကောင်းဆုံးဆိုတဲ့ကောင်တွေကြီးပဲတုံးထားတယ်ပြီးတော့တခုထူးဆန်းတာကဒီဖုန်းတွေက Snapdragon 8 Gen 2 ခေတ်တုန်းကဆိုလို့ရှိရင်လည်း Snapdragon 8 Gen 2ကိုပထမဆုံးအနေနဲ့သုံးခဲ့တဲ့ကောင်တွေအခု14 series မှာလည်းအဲ့လိုပဲ Snapdragon 8 Gen 3ကိုပထမဆုံးမြင်ရတဲ့ဖုန်းဆိုလိုချင်တာကအခုဒီ2023 2024နှစ်ကုန်ပိုင်းလောက်အထိထွက်မဲ့ Android ဖုန်းတွေတော်တော်များများမှာဒီကောက်မှာသုံးထားတဲ့ SoC နဲ့ပဲတွေ့ရမှာဆိုတော့ဒီဖုန်းကိုကြည့်ချင်းအပြင်ရှေ့တစ်နှစ်လုံး Android ဖုန်းတွေကဘယ်လိုဖြစ်မလဲဆိုတာကိုလည်းခံမှန်းကြည့်လို့ရတယ်ဆိုတော့တခြားဘာမှမပြောသေးခင်ဒီကောင်ရဲ့ပုံမှန်သွင်းပြင်သူ့ရဲ့ build quality သူ့ရဲ့ design အဲ့ဒီကောင်အကြောင်းစပြောချင်တယ်ပေါ့နော်အနောက်ဘက်ကိုကြည့်လိုက်လို့ရှိရင်13နှုန်းကနဲ့အရန်မကွာဘူးဒီ design language ကပုံစံအတူတူပဲခက်စင်မဲ့တွေ့ရလိမ့်မယ်ဒါပေမဲ့13ထက်တော့နည်းနည်းပိုဝဲသွားတယ်လို့ကျွန်တော်တော့မြင်တယ်အဓိကကတော့ဒီ camera module ပေါ့နော်အဲ့ဒီ camera module မှာဒီ Leica ဆိုတဲ့စလုံးကိုတောင်းမှမထားဘဲနဲ့အလဲမှာကန့်လန့်ရင်ဒီလိုကြီးပက်လက်ကြီးလှန်ထားပလိုက်တာကြီးကနက်စားတယ်ဘလို့စိတ်ကူးနဲ့များအဲ့လိုလုပ်လိုက်လဲမပြောတတ်ဘူးပေါ့နော်ပြီးတော့သူ့မှာ camera 3လုံးပါပေမဲ့ဒီ flash ကိုကင်မရာဆင်ဆာတစ်လုံးအနေနဲ့ပုံဖော်ထားတာလည်းတမျိုးကြီးပဲတိတ်မမိုက်ဘူးဟိုဘယ်လိုခေါ်မလဲ mid range phone တွေentry level phone တွေသိမလားကင်မရာကတော့တစ်လုံးပဲပါတယ်ဒါမှမဟုတ်နှစ်လုံးပဲပါတယ်ဒါပေမဲ့သုံးလုံးပါတယ်လေးလုံးပါတဲ့ပုံစံမျိုးဖြစ်အောင်ဖမ်းကျင်တဲ့အခါမှာလောက်ထားတဲ့အကွက်ကြီးနဲ့နည်းနည်းဆင်တယ်အဲ့လိုမျိုးတွေမဟုတ်ဘူးသူ့ရဲ့ဒီကင်မရာဘမ်ကလည်းတော်တော်ကြီးကိုထူတယ်ထူတယ်မှ तू က2ဆင့်တော့ပထမတစ်ဆင့်မှာဒီ metal ring လေးနဲ့အဲ့ဒီ metal ring လေးကဒီမှာ texture လေးပါတယ်ကုတ်ကြည့်ရင်အဲ့လိုတန်းလေးထွက်တယ်ဗျာဘလို့ပဲသူ့ရဲ့ camera module ကအဲ့လိုကြီးပဲထူနေတယ်ပဲပြောသူက camera module ကြီးကအရန်ကြီးတဲ့အခါကျတော့ဇဝဲပေါ်မှာတင်ထားလိုက်လို့ရှိရင်တော့လှုပ်စီးဖြစ်နေတာမျိုး rocky ဖြစ်နေတာမျိုးအဲ့လိုမျိုးတော့မရှိဘူးဒါလေးကတော့ကျေးဇူးတင်ရမယ်ပေါ့နော်သူ့ရဲ့ build quality ကတော့ပြောစရာမလိုတော့အောင်တော်တော်လေးကို premium ဖြစ်တယ်ဒါပေမဲ့သူ့ရဲ့သုံးထားတဲ့ material choice တွေကိုတော့ကျွန်တော်နည်းနည်းမေးခွန်းထုတ်ရှင်တယ်ပေါ့နော်ဖုန်းတစ်လုံးက premium ဖြစ်ရုံနဲ့ပြီးပြီလားမြင်လိုက်တာနဲ့သိရမလားဟာ quality ကြီးကမိုက်တယ်ကွာလို့ဖြစ်ရုံနဲ့ပြီးပြီလားကင်လို့ကောင်းရင်ရောပို့အဆင်မပြေဘူးလားဒီကောင်မှာကြည့်လို့ကတော့လှတယ်နော်တက်တော့ပြောင်လက်တော့ရှိပါရဲ့ဒါပေမဲ့ကင်ရတာတော်တော်အဆင်မပြေဘူးကျွန်တော်စိတ်ထဲမှာ2023 flagship လို့မျိုးမခံစားရဘဲနဲ့2022က flagship တွေပုံစံမျိုးနဲ့တွားတူတယ်သူ့ design နဲ့သူ့ရဲ့ build quality တွေကနည်းနည်းလေး date out တယ်လို့ခံစားမိတယ်ဒီဘေးမှာ glossy ဖြစ်နေတဲ့ဘေးပေါင်တွေတောင်ယုံ flagship တွေအဲ့ဒီ glossy ဘေးပေါင်တွေကိုမသုံးတော့ဘူး iPhone ကအစပေါ့နော်သူ့မှာအဲ့ဒါကြီးတွေပဲသုံးပေးထားတယ်လက်ထဲမှာချောကြီးဖြစ်တယ်အနောက်ကလည်း glossy back ပဲသူ့ရဲ့ glossy back ကလက်ရတော့မထင်ဘူးပေါ့နော်အဖြူရောင်ဖြစ်နေတာလေးတော့ပါမယ်ဒါပေမဲ့ချောကြီးကတော့ဖြစ်နေတော့မယ်ဒါပေမဲ့ဒီဖုန်းမှာ construction အရာကျွန်တော်အရန်သဘောကျတဲ့တစ်ချက်ရှိတယ်အဲ့ဒါသူ့ရဲ့ရှေ့ခုံးနောက်ခုံးပုံစံပေါ့နော်အဲ့ဒီပုံစံတော်တော်လေးမိုက်တယ်သူကအနောက်ကခုံးထားတဲ့ curvature နဲ့အရှေ့ကခုံးထားတဲ့ curvature နဲ့ကလုံးဝအတူတူပဲ identical ကွက်တိဖြစ်တယ်ဆိုတော့ဒီဖုန်းကရှေ့မှန်ခုံးတယ်လို့ပြောလို့ရတယ်ဒါပေမဲ့မှန်ခုံးထားတဲ့ဖုန်းတစ်လုံးနဲ့လုံးဝမတူဘူးသုံးရတဲ့ပုံစံကြည့်ရတဲ့ပုံစံအဲ့ဒါတွေအကုန်လုံးကflat display လို့ပဲဒေါင်လေးတွေမှာနည်းနည်းလေး
ကွေးဝင်သွားတာလေးတော့ခံစားမိလိမ့်မယ်ဒါပေမဲ့ curve display လို့တော့လည်းမဟုတ်ဆိုတော့ဘယ်လိုပြောမလဲ curve display ကြိုက်တဲ့သူဆိုလို့ရှိရင်လည်းဒီဖုန်းကိုကြိုက်မှာပဲမဟုတ်ဘူး curve display တွေကိုအဆင်မပြေဘူးဒီ flat panel တွေကိုပဲသုံးကျင်တဲ့သူတွေဆိုလို့ရှိရင်လည်းဒီဖုန်းကိုကြိုက်မှာပဲအဲ့ဒီချက်လေးကမိုက်တယ်သူ့ရဲ့အရှိအမှန်ကဒီ Corning Gorilla Glass တို့နော်ဟို Gorilla Glass Victus ဘာညာအဲ့လိုမျိုးတွေမဟုတ်ဘဲနဲ့ Xiaomi က develop လုပ်ထားတဲ့ Longines Glass ဆိုတဲ့အကောင်သုံးထားတာအဲ့ဒီ Longines Glass ကသူတို့ပြောပုံကြီးကတော့တော်တော်လေးအကျန်းခံတယ်တော်ုံနဲ့မကွဲဘူးလို့ပြောတယ် drop test တွေပါတွေလောက်ကြည့်တဲ့အခါမှာလည်းဒီဘေးဘောင်တွေနဲ့ကြာလို့ရှိရင်ဒီဘောင်တွေကသာပွန်းသွားတယ်ပဲ့သွားတယ်ခြိုင်သွားတယ်ဒါပေမဲ့ screen ကဘာမှမဖြစ်ဘူးလို့ပြောတယ်ဆိုတော့အဲ့ဒီချက်လေးကတော့ very good တယ်ပေါ့နော် okay ဆိုတော့ screen အကြောင်းကိုအသေးစိတ်ဆက်ပြောအောင်သူရဲ့ screen က 6.73 inches ရှိတယ် resolution က WQHD+ ရမယ် 120Hz display အဲ့ဒါမှ Dolby Vision support လုပ်မယ် HDR10+ ရမယ်အဲ့ဒါတွေအကုန်လုံးထက်စောင်းမိုက်တဲ့တစ်ချက်က peak brightness ကို3000 nits ကျော်ထိရတယ် auto brightness မှာဆိုလို့ရှိရင်ပေါ့နော်သူ့ display ကကျွန်တော်ကြည့်ဘူးတဲ့တခြား display တွေနဲ့လုံးဝမတူလို့ပြောရင်တော့နည်းနည်းညာရကြတာပဲကျွန်တော်အရင်တုန်းကကြည့်ဘူးတဲ့ display တွေထက်ပိုကောင်းတယ်ပေါ့ဗျာသူ့ရဲ့ brightness ကရက်ဆက်ကြီးကိုမိုက်တာဒီတိုင်းပုံမှန်ဒီအခန်းထဲမှာသုံးမယ်ဗီဒီယိုကြည့်မယ် brightness ကိုအဆုံးထိတင်ကြည့်မယ်ဆိုရင်တော့မသိတာဘူးဘယ်နေရာမှာသိတာလဲဆိုနေအောင်အောက်တက်တဲ့မှာ auto brightness နဲ့ထားပြီးတော့ကြည့်လို့ရှိရင်တခြားဖုန်းနဲ့ဒီဖုန်းနဲ့ကတော်တော်လေးသိတာလိမ့်မယ်သူရဲ့3000 nits peak brightness ရကြီးတော်တော်ကျွတ်တယ်ပြီးတော့သူ့ရဲ့အခုံးလေကျွန်တော်ရှေ့တုန်းကပြောခဲ့တဲ့ဒီဟိုဘက်ခုံးဒီဘက်ခုံးနေမဟုတ်သူကအပေါ်အောက်ပါခုံးတာဆိုတော့ဒီဖုန်းကိုကြည့်ရတာအဲ့ဒီလုံးလေးနဲ့အဲ့လို 3D ဖြစ်တယ်ဆိုတဲ့ခံစားချက်မျိုးရတယ်ဗျာကြွတက်နေတဲ့ image တွေကကြွတက်နေတဲ့ခံစားချက်မျိုးလေးရတယ်ပြီးတော့ဘေးပေါင်တွေကပပလေးတွေတိတိလေးတွေဖြစ်နေတာကလည်း immersion မှာအများကြီးထောက်ကူပြုတယ်ဆိုတော့သူ့ရဲ့ display နဲ့မှာတော့ဘာမှပြောနေစရာမရှိဘူးအရန်ကောင်းတဲ့ display and display fingerprint လည်းပါတယ် and display fingerprint ကလည်းတော်တော်မြန်တယ်ဒါတော့ထည့်ပြောနေကြအောင်မလို့တော့ပါဘူးတချို့ Android flagship တွေမှာသုံးတဲ့ultrasonic တော့မဟုတ်ဘူးဒီကောင်က optical ပဲရိုးရိုးပဲပေါ့နော် okay ဆိုတော့ဒီဖုန်းရဲ့အဓိကကျတဲ့သူ့ရဲ့ SoC အကြောင်းပြောအောင်ပြောမယ်ဆိုတော့ Snapdragon 8 Gen 3 အကြောင်းပေါ့ Snapdragon 8 Gen 3 က A17 Pro မှာလိုမျိုးတော့3 nanometer တော့မဟုတ်သေးဘူး Snapdragon 8 Gen 2 တုန်းကအတိုင်းပဲ4 nanometer fabrication ပဲသူ့ရဲ့တိဆောက်ပုံကတော့ကွာသွားတယ် Snapdragon 8 Gen 2 တုန်းက1223ပုံစံသုံးတာပေါ့နော် Snapdragon 8 Gen 2 မှာတော့ Cortex X3 တစ်လုံး A715 နှစ်လုံး A710 နှစ်လုံးနဲ့ Cortex A510 သုံးလုံး Snapdragon 8 Gen 3 မှာကျတော့ Cortex X4 တစ်လုံး Cortex A720 5လုံး Cortex A520 နှစ်လုံးဆိုတော့သူ့ရဲ့ core တွေအကုန်လုံးကအသစ်တွေကြီးပဲဆိုတော့ GPU မှာလည်း Adreno 740ကနေပြီးတော့750ဖြစ်သွားတယ်ပြီးတော့ဒီ Snapdragon 8 Gen 3 ကဒီ on device AI calculation တွေအတွက်ပေါ့နော်ဟိုမှာအပြင် stable diffusion အတွက်တို့ large language model တွေအတွက်တို့အဲ့ဒီတွက်ချက်မှုတွေကိုအများကြီးပုံမြန်အောင်သူတို့အားစိုက်ထားတယ်ဆိုတော့ 8 Gen 2 နဲ့ရှင်လိုက်ရင် 8 Gen 3 ကပုံမြန်တယ်မှန်တယ်တိတာလားလို့မေးရင်တော့တိတာမှာတော့မဟုတ်အရင်ကြီးတာပြောင်းလဲသွားတာမျိုးတော့ရှိမှာမဟုတ်ဆိုလိုချင်တာကဖုန်းတစ်လုံးဝယ်ဖို့ကို Snapdragon 8 Gen 2 နဲ့ Snapdragon 8 Gen 3 နဲ့ဘယ်ဟာဝယ်ရမလဲလို့မေးလို့ရှိရင်ခင်ဗျားကြိုက်တဲ့ဖုန်းကိုသာဝယ် Gen 3 ဖြစ်မှဝယ်သင့်တယ်တို့ Gen 2 ကြီးကဟောင်းသွားပြီမကောင်းဘူးအဲ့ဒါမျိုးတော့မရှိဘူးဒါပေမဲ့long run မှာတော့နည်းနည်းလေးစကားပြောလာနိုင်တယ်ပေါ့နော် future proofing တော့ပိုကောင်းတာပေါ့ဆိုတော့ကျွန်တော် 3D Mark Wildlife test နဲ့သူ့ရဲ့ Geekbench နဲ့ score တွေကိုဒီမှာပြပေးထားတယ်ဒီမှာကျွန်တော်ဒီဖုန်းကိုဘာပြဿနာရှိလဲဆိုဒီဖုန်းကတော်တော်ပူတဲ့ဖုန်းဘယ်လောက်တောင်ပူလဲဆိုရင်ဒီ 3D Mark Wildlife စမ်းတဲ့အခါမှာသူတို့ stress test ဆိုတဲ့ကောင်ရှိတယ်မိနစ်20 looping လုပ်ပြီးစမ်းတာပေါ့နော်ဘလို့မှစမ်းလို့မရဘူးလုံနေတဲ့အချိန်မှာဒီ loop 11 12လောက်ရောက်ပြီဆိုလို့ရှိရင်ဖုန်းကအရန်ပူပြီးတော့သူ application ရပိတ်သွားတယ် warning ပို့ပြီးတော့ application ပိတ်သွားတယ်ပေါ့နော်အဲ့လိုပိတ်သွားတဲ့အချိန်မှာအဲ့ဒီဖုန်းကိုသွားကင်ကြည့်လိုက်လို့ရှိရင်အပူလောင်မတက်ကိုပူတယ်ဆိုတော့ cooling ဘိုင်းမှာတော့နည်းနည်းလေးပြဿနာရှိတယ်heavy workload တွေကိုသူ sustain အကြာကြီးမလုပ်ထားနိုင်ဘူးဆိုတော့ real life usage နဲ့ရှင်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဥပမာ game တွေပါတွေအကြာကြီးဆော့မယ်တော့เนาะ2နာရီ3နာရီလောက်ကြာ graphics ကောင်းတဲ့ game တွေကိုဆော့တဲ့အခါမျိုးမှာ Snapdragon 8 Gen 2 နဲ့ Snapdragon 8 Gen 3 နဲ့ performance difference ကစကားမပြောတော့ဘူးဒီနေရာမှာ cooling ပိုကောင်းတဲ့ဖုန်း cooling system ပိုကောင်းပါတဲ့ဖုန်းက
ပိုကောင်းမယ်အဲ့လိုသဘောဖြစ်သွားပြီဒါပေမဲ့လည်းသူ့ရဲ့ battery efficiency ကမဆိုးဘူးလို့ပြောလို့ရတယ်power consumption နည်းသွားတယ်ပေါ့နော် performance တရားဖို့ရဖို့အတွက်ကိုသုံးရတဲ့ wattage ကဒီနေရာမှာနည်းသွားတယ်ဆိုလိုချင်တာက performance တူလို့ရှိရင် battery စားတက်တာမယ် battery စားအတူတူချင်းပဲဆိုလို့ရှိရင် 8Gen 3 ကပိုကောင်းမယ်ဆိုတော့ 8Gen 3 သုံးထားတဲ့အတွက်ဒီကောင်ရဲ့ 9000 mAh မပြည့်တဲ့အတိအကျပြောမယ်ဆိုလို့ရှိရင် 4880 mAh ပါတဲ့ battery ကကျွန်တော်ထင်ထားတာထက်အများကြီးပိုခံတယ်တစ်ရက်ခွဲ2ရက်လောက်နီးပါးကိုအေးစစ်စစ်သုံးလို့ရတယ်အားပြန်သွင်းမယ်ဆိုလို့ရှိရင်120 watt သူ့ဘူးထဲမှာတစ်ခါလေးပါပြီးသား adapter နဲ့သွင်းလို့ရတယ် wireless charging လည်း support လုပ်တယ်50 watt အထိ Xiaomi ရဲ့ wireless charger နဲ့သွင်းလို့ရမယ် okay ဆိုတော့battery အကြောင်းလည်းပြောပြီးသွားပြီဆိုတော့သူ့ရဲ့ camera အကြောင်းပြောအောင်သူ့ camera တော်တော်ထူးဆန်းတဲ့ camera Xiaomi ကဒီအရင်နှစ်တုန်းကသူတို့ 1inch sensor တွေသုံးလိုက်တယ်ဥပမာ Mi 13 Ultra မှာဆိုလို့ရှိရင် 1inch sensor နဲ့လာတယ်ပေါ့နော်ဒီကောင်က 1inch sensor ကို dish လုပ်လိုက်တယ် okay 1inch sensor မသုံးတော့ဘူး 1.31 inches sensor ဆိုတော့ 30% လောက်သူ့ရဲ့ sensor size ကပိုသေးသွားတယ်ပေါ့နော် main camera မှာအနေနဲ့ပြောရမယ်ဆိုရင်ဒါပေမဲ့အဲ့လိုလုံးဝမထင်ရဘူးဘာဖြစ်လို့လဲဆိုတော့သူ့မှာပါတဲ့ aperture ကြီးကလုံးဝအကျယ်ကြီးကျွတ်စင် f1.4 mobile phone တစ်လုံးမှာ f1.4 ဆိုတဲ့ aperture ကိုကျွန်တော်တို့လုံးဝမကြားခဲ့ရဘူးဆိုတော့ကျွန်တော်နည်းနည်း research လုပ်ကြည့်လိုက်တဲ့အခါကျတော့သူက sensor size ကြီးရင်ကြီးမဟုတ်လို့ရှိရင် aperture ကျယ်ရင်ကျယ်တခုပဲရွေးလို့ရမယ် sensor size ကြီး aperture လည်းကျယ်အဲ့လိုမျိုး develop လုပ်ရတာသူတို့ခက်တယ်ပေါ့နော်ဆိုတော့သူတို့နောက်ဆုံးမှာ sensor size ခက်သေးသေးနဲ့ aperture ကိုဒီလို variable aperture ပေါ့ variable မှာသူက stepless အရင်တုန်းကဒီ Samsung Galaxy S9 kit ဘာညာတော့ငါလိုမျိုးaperture အချင်းရဲ့ aperture အကျယ်ရဲ့အဲ့နှစ်ခုပဲရှိတာမဟုတ်သူက f1.4 နဲ့ f4 နဲ့ဂျားထဲမှာကြိုက်တဲ့ aperture ကိုကြိုက်တယ်လို့ smooth ဖြစ်သူကစားလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒီ variable aperture ဘယ်လောက်လှုပ်ဖြစ်လဲဘယ်လောက်ကောင်းလဲဆိုပုံမှန်လင်းပြောရရင်တော့အချိန်တော်တော်များများမှာတော့ကျွန်တော်ကတော့ f1.4 နဲ့ပဲရိုက်ဖြစ်မှာပဲဒါပေမဲ့ဘလို့အချိန်တွေမျိုးတွေမှာ f4 ကမိုက်လဲဆိုရင်အလင်းရောင်ကလုံးဝလုံလောက်တာထက်ကိုပိုတဲ့နော်နေဖင်ထိုးနေတဲ့အလင်းမျိုးရတယ် landscape photography ရိုက်မယ်ဆိုလို့ရှိရင်လုံးဝ H2H လုံးဝ sharp ဖြစ်နေဖို့အတွက်ကို f4 ကအကူအညီပေးလိမ့်မယ်ဒါပေမဲ့ indoor တို့ဘာလို့ဆိုလို့ရှိရင်တော့ f1.4 ကအချိန်တော်တော်များများမှာပိုကောင်းတဲ့ result ကိုထုတ်ပေးလိမ့်မယ်ပုံလေးတွေကိုကျွန်တော်ဒီမှာပြထားတယ်တစ်ချက်ဆုံးဖြတ်ကြည့်လိုက်ပါနော်ဘယ်လိုနေလဲလို့အခုဒီပုံကindoor မှာ f1.4 နဲ့ရိုက်ထားတဲ့ပုံဒီပုံက f4 အနောက်ကဘိုခေးကတော်တော်လေးတိတိတသားအပြောင်းလဲရှိတယ်သူ့ရဲ့ဒီ 1.3 inches sensor စာရွက်ပေါ်မှာသာသူက1 inch တွေကိုတော့ဘယ်မှီပါမလဲကွာလို့ခံစားရင်ခံစားရလိမ့်မယ်အပြင်မှာအဲ့ဒီ1 inch sensor ဖုန်းတွေကိုကောင်းကောင်းမှီတယ်ကောင်းကောင်းရှင်းနိုင်တယ်low light တွေမှာလည်းကောင်းကောင်းရှင်းနိုင်တယ် low light performance ကအရန်ကောင်းတယ်ဒီဖုန်းကပြဿနာလေးတစ်ခုပဲရှိတယ်သူကXiaomi တို့ရဲ့ထုံးစံအတိုင်းပဲပေါ့နော်နည်းနည်း warm light တွေကိုရိုက်မယ်ဆိုလို့ရှိရင်သူက warm ဖြစ်နေတာကိုတဘာဝအတိုင်း warm အနေနဲ့မထားဘဲနဲ့ဖြူဖို့သူအတင်းကြိုးစားတယ်ပေါ့နော်ဆိုတော့ဒါက iPhone နဲ့ရိုက်ထားတဲ့ပုံဒါက Xiaomi 14 Pro နဲ့ရိုက်ထားတဲ့ပုံ iPhone ကအပြင်လောကနဲ့အများကြီးနီးစပ်တယ်ဒါပေမဲ့ဒီလိုရှင်မကြည့်ဘူးဆိုလို့ရှိရင်တော့လေ Xiaomi ရဲ့ camera အရန်ကူးဖြစ်နေရဆိုတာတော့ခံစားမိမှာတော့မဟုတ်ပါဘူးဆိုတော့သူ့မှာ camera 3လုံးရှိတာမလားတစ်လုံးက main camera နောက်ထပ်တစ်လုံးက ultra wide နောက်ထပ်တစ်လုံးက tele သူ့ရဲ့ tele ကပြင်းပြင်းထန်ထန်နေတယ်မလား extreme ဖြစ်တွေသူတို့ဘာမှမလုပ်ထားဘူး 3.2x zoom ပဲဒီဖုန်းရဲ့ camera က dynamic range တွေအကုန်ကောင်းတယ်နော် detail တွေ sharpness တွေအကုန်ကောင်းတယ်တခုပဲလူရိုက်လို့ရှိရင်နည်းနည်း effect ပေးနေတဲ့ရုပ်လေးတွေနဲ့ထွက်တယ် white balance မှာနည်းနည်းဥရွှန်နိုင်တယ်ဒါလောက်ပဲ okay နောက်ဆုံးတစ်ချက်ဒီဖုန်းမှာနောက်ဆုံးကျွန်တော်ပြောချင်တာသူ့ရဲ့ HyperOS Xiaomi ကနော် MIUI ကိုစက်မသုံးတော့ဘူး MIUI ဆက်နာမည်ယူ dish လိုက်ပြီး OS လုံးဝအသစ်လုပ်မယ် HyperOS လုပ်မယ်ဆိုပြီးတော့သူတို့ကြေညာတယ်ကျွန်တော်ကတော့ပုံမှန်လင်းပြောရရင်အဲ့ဒီတုန်းကတည်းကတိတ်ပြီးတော့မျှော်လင့်ချက်ကြီးကြီးမမထားထားဘူး rename မယ် rebranding လုပ်တာပဲပေါ့နော်ဘာမှမြန်မာစစာပြောင်းလဲမှာမဟုတ်ဘူးလို့ကျွန်တော်ထင်တာတကယ်တမ်းကတော့အဲ့ထက်နည်းနည်းပိုတယ်ဗျာဟိုမှာသူတို့ RAM management တွေပါတွေအရင်ကထက်ပိုကောင်းလာမယ်နော် resource management တွေသူတို့အရင်ကထက်ပိုကောင်းကောင်းလုပ်နိုင်တဲ့အတွက်ဖုန်းကပုံမြန်မယ်ပေါ့ theoretical ပေါ့ကျွန်တော်ကတော့အဲ့လိုမခံစားရသေးဘူးဒီ HyperOS ကဒီ early stage မှာပဲရှိနေသေးလို့လည်းဖြစ်နိုင်တယ်ကျွန်တော်ခံစားမိတာတော့ဗာလဲဆိုတော့ icon လေးတွေနည်းနည်းပြောင်းသွားတယ်ပြီးတော့ control center ကအရင်က iOS နဲ့တူတယ်မလားအခု iOS နဲ့ထပ်တူသွားတယ်ပိုတူသွားတယ်ပြီးတော့ lock screen
lock screen ပြောင်းလို့ရတယ် lock screen customization ကလည်း iPhone နဲ့အရင်တူတာဒါပေမဲ့ iPhone ထက်နည်းနည်း customization ပို့လုပ်လို့ရတယ်လို့ပဲပြောရမလားပေါ့နော်နည်းနည်းတော့ပို့ပြီးတော့ freedom ပေးထားတယ်ဒါပေမဲ့ပြဿနာတစ်ခုရှိတယ်ကျွန်တော်ပြမယ်ဆိုတော့ထားပါတော့ကျွန်တော်ဒီ magazine မှာဒီကောင်လေးကိုကြိုက်တယ် customize လုပ်မယ်ပေါ့နော် okay အရောင်တွေပါလေးပြင်တယ် okay သဘောကျပြီနော်ဒီပုံစံတိုင်းကွက်တီပဲကြိုက်တယ်အဲဒီမှာ depth ပြောင်းလို့ရတယ်okay လုပ်လိုက်ပြီဆိုရင်အဲ့ဒါဘာဖြစ်လဲအဲ့ဒါတော်စားတယ်နောက်က wallpaper ကြီးကဘာဖြစ်တာလဲလို့ဆိုလိုချင်တာကဗျာ glitch တွေအများကြီးရှိတယ် glitch တွေ bugs တွေမှပြုတ်သိမ့်နေတာပဲပြီးတော့အရင်တုန်းကပြဿနာတက်ခဲ့တဲ့ notification ပြဿနာเนาะapplication ကဖွင့်မထားဘူးဆိုလို့ရှိရင် background မှာ notification မလာတဲ့ပြဿနာအဲ့ဒီပြဿနာကလည်းအခုထိမရှင်းသေးဘူးဆိုတော့ထားပါတော့ခင်ဗျားကMessenger ကနေပြီးတော့ notification တက်စေခြင်းနဲ့ Viber ကနေ notification တက်စေခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီ application တွေကို force start လုပ်ထားရတယ်ကိုက background application တွေပါပိတ်မယ်ဆိုလို့ရှိရင်သူသတ်မှတ်ထားတဲ့ Messenger တို့ Viber တို့ Facebook တို့အဲ့ကောင်တွေကိုမပိတ်သွားအောင်လုပ်ထားရတယ်ဘာလို့လဲဆိုပိတ်သွားလို့ရှိရင် notification မတက်တော့လို့အဲ့ဒီချက်ကတော်တော်ဆိုးတယ်တော်တော်ကိုဆိုးတယ် Xiaomi ကတော့ Xiaomi အတိုင်းပဲဖြစ်နေတော့မယ်အရင်တုန်းက Xiaomi ကောင်းခဲ့တဲ့အကွက်လေးတွေကောင်းနေတော့မယ် Xiaomi စုပ်ခဲ့တဲ့အကွက်လေးတွေစုပ်နေတော့မယ်တေချာတခုကတော့ကိုက Xiaomi fan အကြီးသိရမလားကမ္ဘာအကြီးဆုံး Xiaomi fan ကြီးမှမဟုတ်နေဘူးဆိုလို့ရှိရင်တော့ဒီ14 Pro ကဒီဈေးနဲ့ကြတော့တိတ်မတန်တော့ဘူးလို့ခံစားရတယ် Xiaomi တို့ရဲ့အားသာချက်ဒီဈေးသက်သာတာအဲ့ဒီဈေးသက်သာတာဆိုတဲ့အားသာချက်ကဒီကောက်မှာတိတ်မရှိတော့ဘူးတိတ်မှမသက်သာတော့ဘူး330ဝန်းကျင်ဖြစ်နေတဲ့အခါကျတော့ဆိုတော့အဲ့လိုပဲမြင်တယ် flagship phone အရန်ကောင်းတဲ့ camera တွေအရန်ကောင်းတဲ့ display တွေအရန်ကောင်းတဲ့ SoC တွေပါတယ်ဒါပေမဲ့ heat issue လေးရှိမယ်software issue တွေရှိမယ် camera မှာ white balance issue တွေရှိမယ်အဲ့ဒီ issue တွေကိုခံနိုင်ရင်ဝယ်မဟုတ်ရင်တော့ရှင်းအားမပေးဘူးနည်းနည်းထပ်ဆောင်ကြည့်လိုက်အောင်ဈေးလေးတစ်ဖြည်းဖြည်းနဲ့ထက်ကျသွားမယ်လို့မျှော်လင့်ရတာပဲ okay ဆိုတော့ Xiaomi 14 Pro review ကိုခင်ဗျားတို့ဘယ်လိုမြင်လဲသုံးနေတဲ့သူတွေရှိပြီလားသုံးနေတဲ့သူတွေရှိပြီဆိုရင်လည်းကျွန်တော်ပြောပြသွားတဲ့အထဲမှာမပါသွားတဲ့ခင်ဗျားတို့ကြိုက်တဲ့အချက်တွေမကြိုက်တဲ့အချက်တွေဘာတွေရှိလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့